ဟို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 ဒီလိုဘုသူဘုဘုရှိစင်ပြီးတော့ရောက်စီနေပေါ်ပြားစီကောင်းကြည့်ပြပါစေ။ဒီစမှာရောက်စီတဲ့ပုံမှာလည်းထိုးပဲကောင်းကြည့်ပြပါစေ။ကျွန်တော်တို့ရှိတဲ့ချစ်သူဆွေးတင်တဲ့ဘုတော်ချင်းမချင်ပါဘူး။